โอ้ยลาเลยลาลาลาเอาอีกดีกว่าสังเกตสิยังไหมกว่าฮะดีเชื่อเวลอย่างไม่เด็กกว่าโอ้ยน้องก็จะน้องก็ได้อย่างมีแต่ใช่ไม่ใช่กว่าได้ไหมยาคุยสมัครกันเลยอีสิบโมงยาอีสิบโมงยาอู้กว่าดีสังเกตอากงน้องว่าไว้ลูกจีเนียกว่าฮะเอาลูกมีอยู่ในมาตัวกันจ้าไหมเอาอีดีสังเกตอีสิบโมงว่าจะฟังเสียงมาพี่พี่ช่วยเชื่อมาได้ยังกว่าไม่ได้ที่แค้นจีมากว่าดีนี่เชื่อเวลอีกดอกไม้สิบโมงแค่ตอนนี้จ้าเราเอาอีกยาวละที่จะเข้ามาตัวเ
후에 내 미아 이거 너 뼈 묶어 나베. 에에 우이 오 마이데 마이데 마이데. 이니 호시마 아 디마디 마마. 아우 디마디 마 디디디디디. 에 셰구가 내 왜 구아 와라라. 오케이. 보고 메가 카라 니게 오늘 막 칼리 구루 야라 못 되고 와. 아마리. 하 시야 내 냇데 고. 아 얘 구지 라이베. 하하. 오케이. 라잔 와 라리오 라비 에 우이 에 뼈디 아이. 에 마이데 에 마이데 마이데 고. 에 하하하. 아 보고 마이데 고 마이데. 야 아니 나 상해 뭐 생겨 니고. 이 지리 파이 와다 보이야 말레다 거기서 말야 헤. 보고는 야 만나야 너. 에 하우예 고. 디 와다 보이야 지리 파이 내마서 지리 파이 와다 보이 뭐 고. 말레 고 누리 내 마이베 고. 니네 메메 에 보아 못 세네. 나 호버디 라이메 라이치 라오 메. 말레 고 예. 에 시구가 니야 마이베 고. 하야 디 마마 디 뛰니 자예 고. 하 누리 내 까고 니 자예 마이베. 牛 dia kena wen kaya gua. Boy la la la, ngau kaya gua. Hey, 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 mai de, hey. Ya boy, balau jam le gua. Sini mah dau si ai myai be gua. Ngau ka wi balau jam le. Bo sai ngai chat si ji ji le ya. Sai ngai si le mo wa de. Ko ma bo twa jan ni ai myai jan ni le ya. Eh gua, hou de gua. Ngau yi sai ngai pi yin kana bian si ya me. Mai de gua. Hey, yo, yo. Lu le myai yo gua. So pyo mo kaung le water fast li be yi gua. Hey, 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 hey. Hey, ang toy toy ga ga yan ga yin ngau khana ko yi pwin man mi yo he. Tacha ka sa ni ma so nai mya chin me kwa. La ngau yi pyan ta ya ngwa san ke bo. Ke, do ja ya ngwa ni. Mai de kwa, ye ku kan ni ya de ga ni lu yi mya yi we kwa. Ko bo di ma tacha ni ya yi mya chi di. La la di ba la di ba la. Eh, pyo di ya yi he hai. Shi pyo ni ne kwa, shi pat ni ja ye pyo si ya yi kwa. Ni ne bo ngau shi pyo ti tani ya ma twa nga me chin ne kwa. Ha, di ma le mou sui dai kwa. A di ma le DJ DJ sin na to ku shi ye kwa, mai de. ဒီမနေ့ DJ ကနေကြာရဲ့ဟာဒီမနေ့ပျော်စရာကြီးကွာစားစရာကြီးများကြီးပဲကွာဘဘွေဟာဒီမဒီမဒီမမော်တော်ဘုတ်တွေနဲ့ပါတီလုံးနေကြပါလားကွာဟာပျော်စရာကြီးကွာတကယ်ပျော်ဖို့ကောင်းတယ်ကွာရှင်ရဲမှာလည်းကနေကြရဲ့ဟာရဲမနေ့ဒီဘောနေကောင်းခုံကြီးကြမရအောင်ရှင်ယူပြခုံလို့ရှင်တော့ဝေးရောက်မနေတယ်ကဲလာစမ်းကွာကဲဘိုးတွေကြာကြရတော့ခေါ်ပြီးဟေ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 းသွီး2 1 ဟိုင်ရရရရရသူခုံလို့ရရနေရအများကြီးရှိသေးကွာဒီဘေးမှာရှိသေးအာလာပြီးတခြားကိုင်တန်းကကြီးဟေးခုံပြီးဝီးဟာရပြုတ်ကောင်းနေကွာတကယ်ပြုတ်ကောင်းနေကွာဟိုရှိမှာနောက်တစ်ခုရှိသေးတယ်ခေါ်ရစ်ပါအဲပေါ်လေးခုံကြမယ်ဗျာအေးငါလည်းတွေ့တယ်ကွာဒီငါအရှိန်ယူနေရဘူးလေခုံပြီးတော့တခြားကိုင်တန်းတော့တကဘော်လုံးလေးပါကြိုးရပါကွာဟေးမိုက်တယ်မိုက်တယ် ဟာအေးလူဟဲ့လူရောတိုက်ကုန်ပြီဗျာခင်ဗျားကွာစိတ်မိတဲ့တိုင်စုံနေဟာဒီဂျင်းစင်မောနေကြောက်ပါဝေးပြတိတ်တိတ်တေးပြီအာတေးပါပြီအာတော့ဘွေတေးပါပြီကွာဟာဒီကောင်အပေါ်မကြောက်ငါပြုတ်ကြပါပြီအေးမင်းတော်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 လေးဟောပါပြတယ်နော်တော်တော်တော်ဝေးတခြားကင်နိုင်ခဏငါ့ကိုဒီချားရောက်လာပြီကွာဟာရေခဏနေဟိုရှိမှာဟိုရှိမှာဘလားညင်နေရဲ့အကူကြီးကွာအားရေတမုံဝိုင်းနေရဲ့ကွာဘို့ဒီခဏနေတယ်ဒီမှာ
းမိုက်ကိုရောက်ရင်နည်းနည်းတော့ပလာရည်လားဟာအကိုကြီးအကိုကြီးဘာတူလဲဗျဒီလောက်နမဲကြော်ချာလူချိုက်များနေရဲ့ကဘာကျော်ရုပ်ရှင်တရုပ်ဆောင်ကြီးကိုငမဲဆိုတာငါပဲကွာငင်းငေါ့ဘာမသိဘူးလားညကဘာကျော်ကိုငမဲအဲဒုက္ခပဲအောင်တခါမှလည်းမကြဘူးကအဲကျွန်တော်မသိဘူးကိုကြီးအကိုကြီးဘယ်ရုပ်ရှင်ရိုက်လို့လဲဘယ်ရုပ်ရှင်ရိုက်ရမှာလဲကွာမြန်မာကိုင်းမှာပေါပါနေကြလက်မဲလက်မဲဆိုတာငါပဲကွာညကိုကြီးနောက်ပြီဗျအဲ့လက်မရကိုကြီးလက်ကြီးပဲပါလေအော်ဟုတ်ပါရဲ့ခုမှတရားကြည့်မိရဲ့အကိုကြီးလက်ကြီးလည်းမဲသေးနေရဲ့ဗျဖြစ်နေတယ်ဖြစ်နေတယ်ရောက်မင်းကောင်မျက်ခွက်လာပြောက်နေတယ်ရောက်တော်မာဆိုင်နဲ့မင်းကောင်မထိုးလို့ချင်အောင်တော့အေးစိနေရောက်ငါ့ကိုတပုတ်ဘာရိုက်နေကွာဘီးဖယ်စမ်းအာဟုတ်ခဲ့ပါဖြစ်ဗဘူကြီးလာကွာဒီမှာလက်မဲကြီးဟိုမြန်မာကားအေးရလေဒီမှာငါတွေ့နေရကွာတပုတ်ရိုက်ရအောင်ကဲဗဘူကြီးမင်းအနားမှာတရားနေနော်ငါဒီမှာ never camera တရားချိန်လောင်းမယ်โอเคရပြီကဲရိုက်ကြပါဗောအဟမ်
ကူဆိုရင်ကျွန်တော်နောက်ကရက်နေတာကတော့မြမကိုင်းမှာပါနေရဲ့ကိုလမဲကြီးပဲဖြစ်ပါအဲမဟုတ်ပါဘူးကိုငမဲပဲဖြစ်ပါအဲကိုငမဲကိုကျွန်တော်အားလုံးနှုတ်ဆက်ကြပါမယ်အသေးလေးရှယ်လေးနဲ့ကူညီပေးပါအသေးလေးပေးပါဘိုးဘိုးကြီးဒီမှာကြည့်ဘီဘီ2 1ဟေးလာပြီဘိုးခေါင်းမော့โอเคရပြီဟာမိုက်တယ်ကွာဒီပုံတင်လိုက်ရင်တော့ငါ့ကိုဝိုင်းပြီးတော့အစဲခံမှတေးကြအဲမဟုတ်ပါဘူးဝိုင်းပြီးတော့အသေးပေးကြမှတေးကြရဲခေခေဒါငါ Facebook မှာတင်လာအောင်မယ်ကွာအဲโอเคရပြီငါတင်လိုက်ပြီကွာဘိုးဘိုးတင်လိုက်ပြီအော်ဟိုကဒီကကိုအမဲသားကြီးအဲမဟုတ်ပါဘူးကိုငမဲတုံးမဟုတ်ပါဘူးဘဒူပြောင်ငမဲကွာငမဲငါနမဲနိုင်ငံကျော်ကမ္ဘာကျော်ရုပ်ရှင်မင်းသားကြီးငမဲလို့ခေါ်ရဲမင်းတော့ငါလက်သီးစာနဲ့မင်းတော်တော်မင်းရဲ့မျက်ခွန်းနဲ့နီးနေပြီရောင်မင်းပါလေမနေ့ကကြာရင်ခမင်းမစားရင်တော့ဟုတ်လားမဟုတ်ပါဘူးဗျာကိုငမဲရလေဟဲ့နောက်တာပါဗျာတားကွာဟိယဘိုးဘိုးကြီးလဲလဲလာငါ့ကိုချင်းအစ်တစ်မကောင်းဒိုးကြမယ်ကွာဒီရောကိုကြီးသမီးဘိုးဘိုးလည်းဒီအမဲတော်ကြီးနဲ့အဲ့မှာကိုကြီးဒီကိုကြီးငမဲနဲ့ရိုက်ချင်းနေရဘိုးဘိုးကသဘုံရိုက်ပြီးအေးပါကွာမင်းရလေညင်းတို့ငါရှာပြေးမယ်အင်းနာမယ်နေဒီကောင်ကငါကအနောက်ကင်မရာရိုက်ပေးရမှာကွာโอเคဘိုးဘိုးကြီးအင်းနာမနေနော်ကဲရိုက်ပြီးဟိယဘိုးဘိုးနေအောင်ဟိယမင်းတော့မှအင်ဂျီလေးပေါ်ပြန်နေရကွာยาวยาวยาวเมเตยจีนได้ล่ะยาวเมงก็ไม่ค่อยลาอยากอย่างล่ะกว่าเอ้มันไม่ถูกป่าวอ๋อเอ็งจีหมูกว่าอนามาหลูเตี่ยวหวดทาซอยกงกะเมยจนกงกะเมยก็เปี่ยวนี่ยอเอ้ไม่ถูกป่าวกงกะเมยอ่ะยังโหลน้ำหมองหล่าปะนี่ยอดิจนไม่มีมีอยู่ผิดตัวเลยพี่อ่ะโหอเมียนย้ายเหมกว่าลาๆโอเคย้ายไปตั้วเหมงานนี่ดีเนี่ยงาอเมียนถั่วตาอกงซงเหมกว่างาเลยไม่จ่ายเงินโทกันยาวเหมพี่อ่ะลาๆตั้วเหมลาบาบีกุ้ยสมัยอ่ะลาบาบีป่ะเอ้บะโบเอ้ลาลางาเนเน่ลั่นน่ะบีกว่าลาลาโดมเหมโดมเหมโดมเหมทีนี้มาจ๊ะๆนี่ไม่กล้างาสั่นแกแท้มาแท้มาจั่นแกเยกว่าญึกกว่าลั่นแม่ชอกตัวออกมาคุณน่ะงาบาลุ้มเหมเปียวดาสั่นแกแลปั่นซีไว้ซอหูเยกูกันมาอ๋อเฮียบะโบอีทีมาลาจีซันเฮียทีมาดูอีเดียวกว่าอย่างเยบูบาวเยวินเนี่ยเฮียเปียวเสียอีกว่าหาทุกข์เหรอหูกองเปียวไว้เปลี่ยนบะโบลาจีอย่างทีมาจีนอะกูอีเดียวเยบูบาวเยวินเนี่ยกว่าကိုကြီးစင်ပြေးလားစင်ပြေးလားအာစင်ပြေးပါရင်ငါကြီးရဟေးငါ့ကိုမတိုက်ရလေကွာရောငါလွင့်ကုန်ပြီကွာတရားဘိုးဘိုးဘေးဘာလို့သွားတိုက်တာလဲကွာဟိုကိုကြီးလွင့်သွားပြီအာဒုက္ခပဲရောက်ပြီဘိုးဘိုးကြီးမင်းရောမွေးပြီဟိုကိုကြီးကလွင့်သွားပြီအာကြင်ကြပါဦးကြင်ကြပါဦးမျိုးကြင်ကြပါဦးဘူးလည်းဘလို့တိပါလဲကိုကြီးသမီးရအဲ့ကိုကြီးအရှိမလာခံနေရဦးဗျာမင်းရောဖြစ်မဖြစ်ရလေကွာလုတ်ပြန်ပြီကိုကြီးကျွန်တော်ကူညီမယ်အာဒုက္ခပဲကိုကြီးကျွန်တော်ကူညီမယ်ဟာရောငါသွားလမ်းဆွဲနေရဘိုးဘိုးလွင့်ကုန်ပြီကိုကြီးခဏလေးကိုကျွန်တော်ကူညီပေးမယ်ကိုကြီးကျွန်တော်ကူညီမယ်ကိုကြီးတော့ကိုကြီးပဲအဲကိုကြီးနေအောင်နေအောင်အာပြေးပြီးရောင်ရေကဲပါဦးကကဲပါဦးငါပြန်လဲရောက်တော့မယ်ကိုကြီးနေအောင်ဩဒုက္ခပဲကိုကြီးကျွန်တော်ဘလို့ဆွဲရမှာလဲဗျာကြီးရေဘူးပေါင်းကြီးရကိုကြီးကိုကြီးအာဒုက္ခပဲအကုန်တိုက်ကုန်ပြီကိုကြီးနေအောင်ကျွန်တော်ကဲမယ်ကျွန်တော်ကဲမယ်ကိုကြီးခဏနေအောင်ဟာရောင်ပြန်လဲရောက်တော့မယ်ကိုကြီးအာဒုက္ခပဲကိုကြီးနေအောင်ကဒုက္ခပဲရောက်ပြီကိုကြီးခဏနေအောင်ကျွန်တော်ဆွဲမယ်ဩဒုက္ခပဲရောက်မမီကိုကြီးအဆင်ပြေလားဟာရောင်တိတ်တိတ်ရဲဟာပြန်လဲပြောပါကိုကြီးကျွန်တော်ဆွဲမရတော့ကိုကြီးဟာတော့ကိုကြီးစင်ပြလားရောက်ဒီမှာငမဲဘောလုံးငါကြားလိုက်နော်ရေမလုပ်ပါနဲ့ကွာငါ့ကိုပြန်ဆွဲပါကျွန်တော်လည်းဆွဲဖို့ကြိုးစားနေရပြကျွန်တော်ဆွဲဖို့ကြိုးစားနေကိုကြီးကလွင့်လွင့်ထွက်သွားရဆိုကိုကြီးခိုင်းနေကိုကြီးခံမဲ့ပြကျွန်တော်လည်းမတတ်နိုင်တော့ထိုးပြီးရောတိုးပြီးရောကျွန်တော်လည်းငမန်းနေပြီးရောင်းနေတော့ကြောက်တယ်ပြကိုကြီးကပြေအာရောက်ရေငါ့ကိုကဲဦးလေကွာမင်းတို့ကောင်တော်တော်မွေးကောင်နေပဲကွာဒုက္ခပဲကေလုံချုံကြီးတယောက်လာပြီးကဲကြပါဦးဗျာဘဘကြီးလာမလုံချုံကြီးကဲလိမ့်မယ်ကွာငါ့ကိုအမှုပတ်နိုင်မယ်လာဟာတော်ပါသေးရကွာဟဲ့ဒီမှာပူပေါင်းကြီးကွာအမလေးဘောလုံးကြီးတခုနငါ့ကိုဆိုင်ကယ်နဲ့ကြော်ရဲဘောလုံးဟာဘောတော့ဝင်လို့ရရဲကွာဒီဘက်လားခုနရေပူပေါင်းကြီးကွာငါလည်းစောချင်တယ်ဘဘကြီးဘယ်နားမှလည်းမသိဘူးငါ့ကိုဒီဘက်ပြန်လာခဲ့ Water Festival ကြီးကတော်တော်ပျော်မှုကောင်းနေကွာတကယ်ပျော်စရာကြီးကွာအခုနရေပြုတ်ငါ့ကိုသွားယူအောင်ဘဘကြီးပြောင်းလာဘဘပြေးငါ့ကိုရေပြုတ်တယောက်တည်းလက်သွားတော့အောင်ကွာဟုတ်ကဲ့ကိုကြီးသမီးဘဘကြီးရေပြုတ်နဲ့ပတ်ချင်တယ်ဗျာရေပြုတ်တော့ရအောင်ဗျာเออลาเกงาธรรมาชีบิ้วก็คนนั้นมาตองลงยามเนี่ยกว่าดีแท้อ่ะกะหายยอดีมาแล้วมาชีหูบ้องเนี่ยมาอกูอีเดียวส่งนี่เปียมีกว่าดีตะกาวงาตั้วไม่มวยอ่ะกาวเนี่ยพยายามผิดกองมั้ยชีบิ้วก็อดีมายไม่ยามเลยหาดีอมายเนี่ยชีบิ้วเนี่ยส่งเนี่ยมายีโหอ่ะชีบิ้วมาตั้วอยู่อ่ะแล้วมายีเอ้ยมายีโหวะนี่โหชีมาหลุดเดียวชื่อไอ้ลูซีอ่ะเนี่ยตั้วตองไล่เดียวโหหลุดเนี่ยเฮียบูบูลาดีมาเนี่ยอกอยกอยโหอ่ะเสียบิ้วอ่ะกอยซิมาอยู่มาล่ะเอ้ห้อเด๋กว่างาดีปวยโอซีเซนเนี่ยแมเนเจอร์เว้ยห้อบีเมเสียบิ้วโหลจินโหลชิยตะคางาเองตะทองโนจะเมกว่าอะนันละซอ2000บาทกว่า2ยอกซอย้ายกอยยูเมยูเมบูบูเมเอ้กัดเด๋งาคุณน่ะแท้ไกนาเอ๋กว่าดิปะสัน1000นันเนี่ยแหละเอ้อะปี้ซะมาอ๋อยะกอยซิมาเอ๋ยะเจซูเบกอยเจนเอาตั้วซ่อลาออกเมบูบูลากว่างาเวเสียบิ้วโหลยะบีกว่า
哎呦，买点买点，有有几啊？哟，背后老王嘞，背后比俺们说，提破龙的威呢，估计比俺们。来来来，哎，要我，哈，哎，提破龙东龙没要我，提破龙一样好吃，提跳舞都要的我破龙呀。可以叫他问他们呢，哎，啊，买点买点，可以，要要，拔的拔的，要，哈哈，买点。不会，老王好意，来滴滴滴，干你旅游景点来不要？要要我，要我，呀嘿，没挨挨几条道没？要我，哎不，鞋包都没要我，你都挨鞋边皮也没得呢。都卡白话，鞋标的也话，只要鞋底底下边皮条，妞妞，哎 ，OK， 呀喂呀喂呀喂，呀嘿不会，俺鞋边皮来没挂？哎哎，俺你要，哎要我，喂要要喂，标子呀一挂，买耶买买，不要不要不要买。喂，嘿，喂，嘿，牛牛牛，俺哪里鬼不干没？买耶，买耶，买买买，要那嘛？哎，别别别别，知道别别别，知道知道，你们做节目呀？喂，我表示爱光俺你呀，别不不，提不来，没陪包你啊，不，俺的嘛？哎，要光？鬼什么？鬼什么？鬼什么？哎，爬来光不不，表里爬爬爬爬爬表来，哎呀，爬爬来，哦，都干没？哎，毛逼，你看到我可别爬来光。你都鬼什么？不会嘛嘞？你都没有玩到不允许，眼高没了鬼什么？他说的不不，你赶紧回家，这样没留我后边，鬼嘛鬼些个大路亚比。哎，瓜不不，门票嘛，俺来吃咱们的，门票好点瓜。好哎妈的，你都玩到不允许，都哭死都行，都他妈买没瓜？哎，他说的，我喂，你有都顾得个哪家来没留我瓜？比如一条包呢，啊，屋里都没有两包肉，我等眼睛的股票明年又发跌哦。啊，刚刚考完哦，我为哎妈，我打把的钱包都压皮瓜，好点不？明天我们收工你，我哎呦，我我打包银皮盘底价没瓜，不漏嘞。家里边家哪路？不，我外面雇你妈边。哎瓜，大总哎，没啊，外面雇你没说，俺你你看那妞妞，我提我打包银，姑娘门的家也写么那瓜？哎，门的家又多没几家没瓜？提哎，不漏表妹，提些骨干衣，提少布鞋，提些骨干衣鞋。比如提前的阿婆爷，比如爬山有没得？好，提瓦达邦不算皮薄松的，爬过那爬的路没呢？侬看你，阿那一公路旁边阿路也没那么丢，哪个阿断没了没 ？Hello， 嘉义，明个哪边嘿？哎，这条裤呢，鞋标啷个掉的？哇哩，这条都好没见路边，提妈的赶紧嘛，瓦达邦伊拉提走的，嘉义提路外那边是也不要下来边，不要回来。别爬了，我都来过。特别是也设计也下来下来过，没爬到没路来过。爬到嘛那边，今朝呢今朝你呢？哎，今朝哎嘛，我他朋友介绍家门路边。啊啦，路那边是今朝来下门的边，啊家门路门的家有哪没呀？啊，没哈好嘛的路吧过，是呀，沿街呀路过，特别是呀，有点嘛都下巴来过。没下路对面不听。特别是也设计说不老没路来边，但是不老没路嘞。不老干嘛的？昨那得当过家一个 ，one point five million， 明嘛阿老娘也不嘛那哦，没休天的一个，好点不啦？哈，家一啊，今朝天地来点呗，别，明天家一天，今朝我没么好补别，今朝嘛半山的山里面一个，今朝面还来稳啊啦，哎，今朝稳啊啦，还行不嘞？今朝石头山的哟，高中山的哟别 ，supermarket 的哟，小本子那哟，啊面一个别，今朝稳啊，石头山的哟别，哎，半山的嘞，半山也啥稳啊？今朝嘛龙岩的面一个别，明天家一。哎呦，明天家一表哎，多拉的单位就那都没变，必须嘛下不来。哎，那边的先变呗。没嘛，不是那个西亚对家喏，俺估计比如家一个，俺嘛十多一面一些。哎呦，明俺有多拉 one point five million 的还背过来哇，俺没有六万的必须，没雷啥的背过来，好不啦？没哎呦啊，然后东阳老年拉不背没哇？俺说先变不啦？明天忙完送你不？哎，没买到我哇？哎，那边没收变，也不会。好耶！你们那家有盘那样的表，多啦 ，one point five million， 两来没挂，比俺哎样的太少用没。哎，没收来往阿姨，好点呢？啊，身边挂了算，俺来没被买到不挂。不好，阿来嘛表来无边，为什么刚入来事情那边？哎，阿姨，哎，他说叫侬拉开那家伊，俺们那家叫侬第二边，两嘛盘文表不算文出来给来没边。哎，我们家伊叫侬拿东湾的，如果得表示叫侬用拉不边，叫侬他妈哎那啥隔离，叫侬反正那隔离别给来没喏，身边没啦。哎，高米高哩。他说明老车东阳站，俺没有拉给没挂，人家是有平安的不算对来，好不啦？老王我边送家不挂 ，see you 挂 ，see you， 哈哈哈哈哈哈。One eternity later， 哈，爬到那东阳站家了没挂？我故意让我十来没十对的挂，我们的家一样。俺妈那个时候就讲了南表的那挂，都老家没说的，房里都给我十对的挂，都卡呗挂。哎呀，好搞的，我那一地。
နော်ကွာငါတို့ကစိတ်ပူနေရကွာမဒေါ်လာ 1.5 million တွေ့တာရဲ့ကိစ္စအလိန်ခံရပြီလားမသိပါဘူးကွာမင်းတို့ကဒီမှာအေးဆေးစော့နေနိုင်တယ်ပြောင်းလေလာလာငါ့ကိုဝိုင်းခုပြီးတော့စဉ်းစားပေးကြပါဦးကွာပိတ်စမတဲ့ဘူကွာအီဒီကိုကမှမတိုင်နေနဲ့တော့ကြဦးဗျာအလိန်ခံရအောင်နေပြီဗျာနေပြီဗျာဟာအီဒီယာအဲ့နေကွာမင်းကဟိုမှာမြို့ပြင်မှာပစ္စည်းသွားဝယ်ညာလေကွာတီထွင်မို့ဆိုပြီးတော့ငါဖွေလို့ပြီးတော့မင်းနဲ့တိုင်မလို့ရမှာလေကွာတော်ပါကြီးကွာမင်းတို့ပြောတာချိန်ကြရဲငါသူဖုန်းနံပါတ်ပေးထားရဲကွာဖုန်းဆက်ကြည့်လာအောင်မလူကြီးမင်းခေါ်ဆိုတော့တယ်လီဖုန်းမှာကစင်သားချင်းမရှိပါသဖြင့်ခေါ်ဆို၍မရနိုင်ပါဟမ်ဟဲ့ရေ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 နောက်နေရလားညငါပြန်ခေါ်ကြည့်အောင်မလူကြီးမင်းခေါ်ဆိုတော့တယ်လီဖုန်းမှာတက်စင်သားချင်းမရှိပါသဖြင့်ခေါ်ဆို၍မရနိုင်ပါမရဘူးလို့ပြောနေရအောင်ရှာရှည်ပြီးတော့နောက်တစ်ခေါက်ထက်ဆက်လို့ရှိရင်နော်ကျမစိုးမစုံနဲ့ကျမလှမ်းဆဲမိလိမ့်မယ်ဖုန်းနဲ့ကနေလက်ဝိုင်းထွက်ပြီးတော့ပါရိုက်မိလိမ့်မယ်ဒါပါပဲကျေးဇူးတင်ပါတယ်ဟိုက်ပေရောရောင်ကြီးရောင်ငါးကြီးကြီးဖုန်းကတက်စင်သားချင်းမရှိပါနဲ့အတားဆိုရင်ငါအလိန်ကနေရပြီတင်နေကွာဘယ်လိုလုပ်မလဲဒီကြီးပြောတာပဲကိုစမားကိုစမားတို့ကဗျာပြန်မပြရလေဒေါ်လာဝမ်းမဲ့မိရနေရမှာမဟုတ်လားဗျာတန်းကိုရောင်မှာဒီကတော့ဣတီကျမ်းပါမယ်ဗျာလာပါဦးကိုစမားအေးပါဣတီယာကုညီလို့ရရင်ကုညီပါဦးကွာငါလာပြီကွာလာပြီအဲဒီလူလည်းငါဘလို့လိုက်ဖက်ရမလဲကွာဒုက္ခပါပဲကွာမင်းတခုခုစဉ်းစားရပါအောင်ကွာနီးလန်းလေးပါလေဘယ်ပါကိုစမားယာကိုစမားကသူ့ကိုဖမ်းရပတ်တန်ကြိုက်တာမလားဗျာအဲ့တော့သူ့ကိုကြိုက်တဲ့ဖမ်းကောင်းမှတ်မိရမလားအဲ့ဖမ်းကောင်းဣဒီယိုပြီးသူ့ဘယ်ပြန်မှာပတ်တန်ထုတ်သွားလဲဘယ်ဘာလေးပတ်တန်လေးထုတ်သွားလဲဗာလေဣဒီကမိချီယာခံမိမယ်ဗျာအဲ့တော့ဣဒီယာမိုင်းလာပါဗျာအပြော့အေးကွာကုညီတို့ကြရင်ကုညီပေါင်းဣဒီယာငါသူ့ဖမ်းကောင်းတော့ငါဟိုဟာဖုန်းထဲမှာမှတ်ထားရဲကွာအဲရောရောရောဒီမှာမင်းကနံပါတ်ပေးမယ်ငါ့ကိုကူညီပါဦးကွာ A few moments later ဘာလို့လဲအီဒီမင်းချီယာခံလို့ရပြီလားကွာရပြီကိုကြီးမရပြီအဲဘာလဲသူပတ်စံတွေထုတ်သွားတယ်ကြာဒီမှာအီဒီအမျိုးရင်းအဖန်တစ်ခုပဲကြာအဲ့ဒါအီဒီပြည့်ရယ်လေအဲဒီခွန်းအဖန်ပဲကြာမြို့ကသူဘာလဲဒီပတ်စံထုတ်ပြီးတော့ပတ်စံတွေကန်းတုံးသွားတာကြာအဲကိုကြီးကပြောတယ်လို့ပဲကိုကြီးကမှာလာတဲ့အချိန်မှာသူကဒီမှာဝါတာအာတော့ဆိုငါတဘောပေါက်ပြီဣဒီယာငါထင်တော့ तू ငါပတ်စံနေဖုံးပြီးတော့ဝါတာဘောင်းဖွင့်မို့ငါ့ကိုပစ္စည်းလာမပေးဘဲနဲ့ तू ဘာသူဖွင့်မလို့လုံနေရတယ်နဲ့ဟာတေပါပြီကွာဒုက္ခပဲငါ့ကိုတခုတရိုးကမ်းပြီးဘိုးဘိုးမင်းကတိုင်မင်းနဲ့ကွာမင်းနဲ့ပါအိမ်ကအချက်မပေးဘူးလားကွာမလုံနဲ့ပါညာဆိုပြီးတော့ကိုစမရဘိုးဘိုးလာမမဲပါနဲ့ဗျာဘိုးဘိုးကအိမ်ကတရားပြောပြီးတာလေကိုစမကိုယ့်ဘက်ကိုကြိုက်ရလုံးလို့ဘိုးဘိုးမတည်ဘူးလို့ပြောပြီးတာလေဗျာအေးပါကွာမင်းတို့ကောင်လေအားကိုမကိုရအောင်ဣတီလေးပဲအားကိုရတယ်။ဣတီလေးငါ့ကိုကူညီပါဦးကွာ။ तू အဲ့ပစ္စည်းကြီးဘယ်ဆိုင်တရဝယ်သွားရလဲကွာ။အဲ့ဒါကိုကြည့်လို့ရလား။ရဲကိုစမေရဲရဲဣတီချီယာခိုင်းမယ်ဗျာ။ဣဘေလေးလိမ့်တာအဲ့ဆိုင်ကိုလိုက်သွားလိုက်။အဲ तू ဝယ်သွားတာကမင်းနဲ့ပိုင်မရှိသေးဘူးဆိုတော့တရားမပစ္စည်းရလေအကြီးအလေးကြီးဆိုတော့ तू အဲ့ဆိုင်ကသွားလို့မရှိမယ်ဗျာ။အဲ့ငါ့ရဲ့ကြောက်ပါကြည့်လိုက်နော်။ဟုတ်ပြီဣတီရေကျေးဇူးပဲကွာ။ဟာငါဒီလူနာကိုလိုက်သွားမယ်။လူလိန်လူကောက်ငါနဲ့တွေ့ကြတဲ့ရပါကွာ။อีดีပြောရတာတော့ဒီနားတဝိုက်ပဲကွာကဲထူရမယ်ဒီလင်ခွင်းနားဆိုလင်ခွင်းရောဒီနားပဲကွာဒီနားမှာ तू ဝါသာဘုံတိဆောက်ဖို့အတွက်ရေခုကန်ရေတခုကိုလာဝယ်သွားတယ်တဲ့ဟဲ့ရဟိုနားအပြန်ရောင်းရပါလိမ့်တယ်ဟဲ့ရဟဲ့အော်ရေရလာညိနေအထက်ကနေကားစီးထွက်သွားတယ်ဟာဒီဘက်ကိုဦးတည်လာနေโอ้ my god ရောင်းဝေးကိုင်းနဲ့တင်လာပေါ့ရေခုကန်ကြီးမလားကွာဟာရရှိဟဲ့ဝါသာဘုံရေခုကန်ကြီးကွာเฮ้ยตีจาเลยอะงาปะสั่นเนี่ยเวรท่าล่ะงาปะสั่นเนี่ยเวรท่าล่ะงาเนี่ยต้วยยาได้ยาบ่อะเนี่ยถอยกว่าบ่แล้วไม่ดีเฮ้ลูกเค้าเนี่ยถั่วซั้นอะจนปะสั่นนี่บ้งมิยอเวรตัวล่ะอัมมะลีเฮ้ลูกเค้าเนี่ยถั่วโลบอกนี่เฮ้ลูกถั่วซั้นเค้าเนี่ยถั่วเค้าเนี่ยถั่วซั้นถั่วซั้นเค้าเนี่ยจนต้วยมาเฮ้ลูกฮะเค้าเนี่ยบ่ดูไคหน่าเลยเค้าเนี่ยบ่ดูไคหน่าเลยเฮ้ยงาก็ปิดเด้ฮะพายอ๋อเค้าเนี่ยก้ามาตะนัดตะดาเลยก้ามาตะนัดลาตะดาเลยเค้าเนี่ยบ่ดูไคหน่าเลยบ่ดูไคหน่าเลยเปียမထုံးနဲ့မလုံးနဲ့ခမတန်းတန်းလည်းမထုံးနဲ့တုတ်တုတ်လည်းမလုံးနဲ့ရော့မှာမဆောက်ကို85ဆက်ရှင်လောက်တခိုင်းဝင်ပေးလိုက်မယ်ရော့ပြန်မတော့နဲ့ခမဖြေဖြေစမ်းဟဲ့လူအာရမလုံးပါနဲ့ကွာမင်းလုံးတာအယိုးယိုခြေကုန်တော့ပါပဲငါဖြေပါမယ်ကွာဘသူခိုင်းတယ်လဲဆိုတာဖြေပါမယ်ကောင်းပြီခမအဲ့လိုစောစောစီးလိမ်ပါမပေါ့ခမကိုပတ်စံနေပေးပြီးတော့ဒီရေကူးကန်ကြီးကိုဘသူလာဝယ်ခိုင်းတယ်လဲဗျာမှန်မှန်ဖြေလူတိန်ဂျာကြီးဟုတ်တယ်လူတိန်ဂျာကြီးကွာလူတိန်ဂျာကြီးဆိုပဲသူငါ့ကိုဝယ်ခိုင်းလိုက်တာကွာငါတူပစံပြီလို့လာဝယ်ပြရပါကွာငါမှပြစ်မရှိပါဘူးကွာဟုတ်ပြီကျွန်တော်ထင်တော့ထင်တာပဲအဲ့လူဆိုပါဓာတ်ဆွဲထားပြီးတော့ကျွန်တော်ဓာတ်ကိုယူသွားလိုက်ပဲအမှန်တိုင်းပြောရရင်အဲ့ပစံကကျွန်တော်စီကအဲ့လူကလိန်သွားတာဗျာက
ကျွန်တော်ဝါသားဘုံကျွန်တော်အိမ်မှာဖွင့်မလို့ဗျာအဲ့ဒါကိုသူကဂျားရဲနဲ့ဖျက်လူပြီးတော့သူဖွင့်မယ်ဆိုပြီးတော့လုပ်နေရဗျာအဲ့တော့ဒီပတ်စံတွေကအကုန်လုံးကကျွန်တော်ပတ်စံတွေနဲ့ဝယ်ထားတာဆိုကျွန်တော်ပိုင်နေဗျာကျွန်တော်တင်းသွားပြီကျင်းနေလားအေးကျင်းနေပါရဲ့ဝါယူဝါပါဝါငါ့ကိုထက်ပြီးမနှင်းပါနဲ့ဝါမလီအယိုးရောကြေကုန်ပြီတင်းဟုတ်ပြီဟုတ်ပြီကဲဒါဆိုကျွန်တော်သွားပြီဒီမှာကျွန်တော်ဆိုင်ကယ်အစိုးရောင်းရွတ်လာအဲ့ဒါကျွန်တော်အိမ်ကိုသွားပေးလိုက်ကျွန်တော်မှာအိမ်နေစာဟိုဆိုင်ကယ်နောက်ဖုန်းထဲမှာရှိရဲကြားလားပြီးပါကွာမင်းဆိုင်ကယ်ငါမင်းကိုလာထားပြီးပါမယ်ကွာငါတောင်းပါမယ်ကွာငါ့ကိုထက်မနှင်းပါနဲ့ကောင်းပြီအဲ့လိုလိမ်မာမပေါ့ကဲညငါဆိုင်ကယ်ကိုရင်ရွှေ့ရမယ်ကွာဟာဟိယောင်ကြီးမိုက်တယ်ကွာဟိယောင်ကြီးတကယ်ဝါသားမို့ရေခုခံကြီးဟဲ့လူဒီမှာနော်ဒီဆိုင်ကယ်နော်ဒီဆိုင်ကယ်တော့ထားလိုက်ကြားလားအေးပါကွာအေးပါကဲဒါဆိုကျွန်တော်တော့သွားပြီဟိယောင်ကြီးမိုက်တယ်ဟေးဟိယောင်ကြီးအိုးမိုက်ကောင်ယောင်ကုရှေကြီးဟာလန်ထွက်နေရပဲ။အိုးဟိုရောက်ရဲ့။အာရောက်ရဲ့ရေကူးကန်ကြီးပဲကွာ။အိုးဟိုဟိုဟိုရောက်။ဟာရောက်။ဒီရေကူးကန်ရုံငါရုံတခါရဲ့တည်သွားမယ်ကွာ။ तू ကတခါရဲ့လုတ်ပြီးတာနော်။ရေကူးကန်တခါရဲ့ready made ပုံစံမျိုးကြီးကွာ။ငါရင်မှာတခါရဲ့တန်းချရုံပဲ။ဒါဆိုတော့မိုက်ပြီးရေဒီရေကူးကန်ရုံငါရင်မှာချပြီးတော့ငါအိမ်ကိုဝါသားပုံးပြမှုအတွက်ပထမဆုံးလုပ်ငန်းစဉ်တော့အောင်မြင်သွားပြီကွာ။ပြီးရင်ဦးလေးတို့မျိုးကလှမ်းဖက်ရမယ်။ဟုတ်တယ်ဟုတ်တယ်ဦးလေးတို့မြူပါလမ်းဖိတ်ပြီးတော့ငါရဲ့အိမ်ကအဲဝါသားဘုံအဲဟုတ်မိတ်လေးပေါ့ဟဲ့ဟုတ်မိတ်ဝါသားဘုံလေးကိုငါလမ်းပြီးတော့ကြွားရမယ်ကွာဦးလေးတို့မြေစီကိုဖုန်းဆက်ရမယ်ကွာဟာမကြာခင်တော့ငါရဲ့အိမ်ကဝါသားဘုံပြီးပြောင်းလဲတော့မယ်ကွာဟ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 ာဘယ်ငါတို့မင်းအိမ်ကမောက်ရောက်လာကွာမသိရင်ဝါသားဘုံကြီးကြာနေပဲကွာမင်းတို့ငါတကယ်ချီးကျူးရဲ့ကွာမင်းတကယ်တော်ရဲကောင်းမဲကွာပြော်မေးအိုင်ဒီယာရလဲတစ်ဆန်းတယ်ကွာအမျော်မင်းလဲရှိရဲကွာမိုက်ရကွာမိုက်တယ်ဟဲ့ဟဲ့ဟဲ့တော်ရမယ်လေဗျာဦးလေးတုံမရဲ့တူပဲဗျာဟဲ့အမ်ကျွန်တော်ဒီနားအိနီနာချင်းတငယ်ချင်းလည်းဖိတ်ထားရဲဗျာပါတီလေးကိုပါတီလေးကအသေးစားလေးပါဗျာဒီမှာရေကူးကန်လေးရလဲတခုပဲရှိသေးတာဆိုဘောလုံးလေးနဲ့ဗျာအဲ့တော့ဝါတာဘုံရေမဟုတ်သေးပါဘူးဗျာအမ်ဆွီမင်းပူအသေးစားလေးပေါ့ဦးလေးတုံမဟိုမှာကျွန်တော်ကိုဓာတ်ပုံရိုက်နေပြုံးနေပြုံးနေပြုံးပြုံးလေးနေပြုံးပြုံးလေးနေအော်တော်ရေနှုတ်ထောပါငါတူပါဘင်းဟာကိုလိုကန်နိုင်ပါလားကွာစွမ်းမပူကြီးပဲပါပြီးတော့ဘောကွင်းနေရောပြီးတော့မင်းငါ့ကိုမနက်ကဖုန်းဆက်တော့မင်းဒီနေ့မင်းကိုလာပြီးတော့ဝါသားဘုံပစ္စည်းတွေလာပို့မယ်ဆိုကွာအဲ့ပစ္စည်းရောရောက်ပြီတော့ကွာဟာအဲ့ဒါဦးလေးတုံမီကိုမပြောပါသေးဘူးကွာကျွန်တော်ပြောပြအောင်မယ်ကျွန်တော်အလိန်ခံလိုက်ရဦးလေးတုံမီရေအဲ့လူက300မြောက်တဲ့ဒီနေ့ကိုလာပို့မယ်ဆိုပြီးတော့မပို့ဘူးဗျာအာသူပေးလိုက်ဖုန်းနံပါတ်ကြီးဆက်လို့မရပါဘူးဗျာပြီးတော့သူ့တပည့်တွေကျွန်တော်ဆုံခဲ့သူကကျွန်တော်ပတ်စံရင်လည်းသူကိုယ်တိုင်ဝါသားဘုံဖွင့်မယ်ဆိုပြီးတော့သူတခြားပစ္စည်းလိုက်ဝယ်နေရဗျာဒီရေကူးကန်ကြီးအောင်မှာကျွန်တော်တူတပည့်တယောက်စီကနေကျွန်တော်ပြန်သိမ်းလာရတာဗျာအခုတော့အဲ့တူကခုထီရောသွနေတော့မဲဗျာဟုတ်သေးပါဘူးဟောတူဟာမင်းပတ်စံရင်တကောကောင်းစားအောင်မှာကြီးပေါ်အောင်မှာဟွာမဖြစ်သေးပါဘူးဟွာမင်းကဟွာတုံမီရဲ့တူဖြစ်နေပြီးတော့အဲ့လောက်ဟွာမင်းဒီလိုအလောက်ခံရရင်အတိတ်ခံရရင်ဆိုတာငါဘာတိတ်ခါကြရင်ဖြစ်သေးပါဘူးဟောတူဟာသွားမယ်ကွာမင်းနဲ့ငါနဲ့ဒီကောင်မရရအောင်သွားရှာမယ်ကွာအေးဝါသားမပစ္စည်းအားလုံးငါ့ကိုပြန်သိမ်းရမယ်ကွာဦးလေးတုံမီကူညီမိုက်လားတကယ်ပြောလာဦးလေးတို့ပြီဟာပြောလိုက်ကြဗျာကျွန်တော်အားရှိသွားပြီဗျာဒါဆိုရင်ဟုတ်ပြီဣဒီမင်းထပ်ပြီးတော့ခြေရခံနေရလေဝါသားမုံပစ္စည်းဟိုလူတိုင်းချာကြီးဝယ်သွားရဆိုင်နေလေထပ်တိရပြီလားကွာဒီမှာဦးလေးတို့မီးကကူညီမဲတဲ့သူကလိုက်ခဲ့မဲတဲ့တိရပြီလေကိုကြီးသမားရဲ့ဆိုင်နေတိရပြီကိုကြီးသမားတို့သွားချင်းဣဒီလိမ့်တာပေးလိုက်မဲဗျာအေးလှုပ်ဆန်းမအောင်ကွာကဲဦးလေးတို့မီးဒါဆိုတော့ ready ပြန်တော့ဗျာကျွန်တော်နဲ့ဦးလေးတို့မီးကျွန်တော်တူဝင်းရောက်သွားပြီးတော့အဲ့လူတိုင်းချာကြီးကိုပညာပေးမယ်ပြရနဲ့ကျွန်တော်တို့အိမ်ကိုဝါသားပုံးပြပစ္စည်းရေကုန်အစုံနဲ့လိုက်စုပြီးတော့ကျွန်တော်တို့ပြောင်းလဲကြမယ်ဗျဟာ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 ဟုတ်တူဒီနေရာဆိုတော့တေးကြရတော့ကွာနေရာမောင်းလိုက်အဆင်မပြေဘူးနော်ကွာအားလုံးပြဿနာကြီးကုန်ပဲတေးကြပါရဲ့ဦးလေးတို့မင်းကတေးကြရဲ့ဗျအီတီပေးတာဒီလိမ့်စာပဲအမ်ဒီလူကြီးကကြည့်ရသူ့ထားထားအဆောက်နေဖြစ်မနေနဲ့ဗျကျွန်တော်ဟာဦးလေးတို့မင်းဟိုမှာတေးကြရင်လေးဗျဟိုမှာကြည့်ပါဦးရှင်တော်ရှော့စီဗျဟာအဲ့ဒါကျွန်တော်မာတော်ရဲ့ပစ္စည်းပြဟိုမှာချစ်ပုံပြရေတော်ရှော့စီဟာအဲ့ဒါကြီးကကျွန်တော်အိမ်မှာအပြောင်းထားလိုက်ရင်တော်မိုက်မယ်ဗျဦးလေးတို့မီဒေါ်ဆိုလဲဘာကြီးစောင့်နေလဲကွာမင်းကလည်းပေါ်ပြီးရောဒီရေတော်ရှော့စီကိုအမြန်ပြတ်သိမ့်လိုက်ရအောင်ကွာကောင်းပြီဦးလေးတို့မီရေစိတ်နိုင်လीကြာလာလို့ဒါပေမဲ့ကျွန်တော်ညောင်အိမ်ကြီးကြီးနဲ့ထွက်လာအစိမ်းရောပြေးပါမလားဗျပြေးပါရေကွာမင်းရဲ့ဦးလေးတော်မီဆိုရဲကွာအရင်တော့ဂျိမ်းစ်ဘွန်းရဲ့ဆရာပါကွာဟုတ်ပါပြီဗျာเออนี่เนี่ยจนเราเล็บสู่ป่าได้โอเคแกอุเลตุมีจนเราဝင်လိုက်ကြအောင်ဒီအရှိမစောင့်နေလုံချုံရင်းနှစ်ယောက်ကနေစပြီးတော့ရှင်းရမယ်ဗျ1 2 3ဆိုရင်ကြောမယ်เนาะ1 2 ဩอุเลตุมีเบยตัวတယ်ဒီဘက်လာဟာလောပါပြီကွာလောပါပြီကွာငါလာပြီโอเคဒါဆိုကျွန်တော်ကြုံတော့မယ်3 2 1 shot อุเลตุมีဝင်မယ်ဗျလာကျွန်တော်ဝင်ကြမယ်ဟဲ့ဒုက္ခပဲနားမှာရှင်းနေဟ
우리도미잖아아까지원하면우리도미여과여오케이선비아태원마야면우리도미애나마싸우지너애나마동요회공신나저러태원나오면하이여미야이왜과오마이거꼬박아두비야에에에에에에에마하쇼소알아알아알루비야하쇼소나선쇼과마하쇼어쇼아니키도키와비야면가애니조이네소내가니가야이과요요오케이야비요요요요하이여대박마이라이라와오마이갓야이아저또마이디대박모더보리바시예다음에모더보리와다보니야바마마사인과바마마사인내가카나오시지야메뼈부어까오니에여위아이여레자레카하이시나쇼시네따이와라카나니와오아포와디시시시자리디루와나아마네디뷰시야나반야마오와나뻬시네투와라까옹사하니애누와오베야옹니네마디เฮ้ยเดี๋ยวนี่ซีนเอาใหญ่เอ๊ะมานอนเนี่ยมานอนเนี่ยมานอนเนี่ยบุลิบุลิบุลิอะบุลิอะบุลิยาวิยาวิวายออกอยู่จาวายเอ๊ะมาจาวค่ะเฮ้ยกันก้องเนี่ยเดี๋ยวนี่ซีนเนาะบุลิบุลิบุลิอะบุลิเอ๊ะเดี๋ยวนี่ซีนเนาะอู้ตะไคร้เปี่ยวจามาเนี่ยถ้าบายเนี่ยไม่ถูกตองไม่ได้อยู่ฮ่าเอ๊ะอมีฮ่าดีไตจี้อ่ะตลอดมิ่นเลยกว่าโอ้มายก็อดอมีเว้ยยาวิอมีเว้ยตลอดมิ่นเลยฮ่าถ้าให้น้องทองทีชูราชอซีบ่งาตัดอ่ะเมกว่าปิเปซียะตะแกอลุผิดล่ะไม่ผิดล่ะซัวงาตั้วสั่นตัดอ่ะเมนิวๆอลุเสยออัมมะลีดิมอเตอร์บอร์ดนี่คณะเปลี่ยนอยู่ว่ะเมเกลาลิยอกว่าลาลิยออัมมะลีอุริตุมียาอะเปียมาส่งไคหน้าเยอะสินเปแมทนาเวกว่าโอเคแชนดูยาอกงชินละบิเนาะดิปิซียะบลูผิดว่ะมาเลยกว่ากากงเนกาจี้อ่ะลูเมเทนเนกว่าอะลุลูเมเทนโนเลยงาตะไคกงเนกาตะซี้ยอสแลมบิยอโคดายโอเคยาบิอัมมะลีหาอย่างสิงาตะมาทีเนี่ยกว่าอมีเว้ยฮ่ามวยเล็งมวยกาวจี้กว่าตัดซ้ํากว่าตัดซ้ํานิวๆดีใจตัดลงสิจาเลยมั้ยสเปนเนี่ยตัดเอาอกองโดมั้ยโอเคโอเคยาวๆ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 สเปนเนี่ยตัดอ่ะเว้ยสิงาสอสเปนเนี่ยตัดลงอึนปี่ป่ะมะเอ้ปี่เลยกว่าฮ่าอย่างปูซูนี่เลยเอ้ยาๆยาๆยาๆดีใจตัดลงสิจาเลยมาสู้ตะเทชิ้นผิดนี่โอเคเนดาနေတာဆမရေနေတာဒီရေတော်ရှောစီကိုမင်းအယိုရွှေ့ရပဲကွာဒါဆိုရင်ငါ့အိမ်ဒီကဝါတာပုံးနေဖြစ်တဖြည်းဖြည်းပြောင်းလဲလာအောင်ပါအေးအပေါ်ကလေကားရပို့ပြီးတော့မဆောက်နေကွာအာအမလေးဤထွက်တော့မယ်ရောင်းဤထွက်တော့မယ်အမလေးတေးပါပြီဟောနေတော့ကွာဒီတိုင်းပြေးတိုင်းတာမှရှောက်နေတော့ပြီဟာဟိအောင်တော်တော်ရေနော်လေကလေးကြီးကအဲ့အမီရနေပြီးတော့ရေတော်ရှောစီနဲ့ဆင်းလိုက်ရင်တော့ဟာရောင်းစက်တွေပါချိုးကုန်မလားမသိဘူးဟာဦးရတမီတဲ့အဆင်ပြေပါမလားမသိဘူးအောက်မှာတယောက်လေးထားခဲ့ရတက်ဆန်းကွာတက်ဆန်းတတော်ရုံမြင့်နေရောက်ပြီးတောင်းမြင့်မှလာထားတာရောက်တော့မရောက်တော့မဟာယုံတကယ်ကိုရှယ်မြင့်တာနော်အိုးမိုင်ဂေါ့တတော်ကြီးလေးစိတ်လုံရှားဖို့ကောင်းမဲကွာအဲ့တော့အမြင်ကြီးရနေပြီးရေတော်ရှိုးစီးနဲ့ဆင်းရမှာဆိုတက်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 ရောက်ပြီးရောက်တော့မယ်ရောက်မနေနေလုံးကြောင့်မတမ်းမြင်နေရပြီโอเคရောက်တော့မယ်ရောက်တော့မယ်ရောက်တော့မယ်ဒီဒီရေတော်ရှောစီကိုငိုင်းအိမ်ကိုပြောင်းမယ်ဆိုတော့မှငိုင်းနာမှာညံညံအချီတခုဆင်ရမယ်ကွာပြီးတော့မှဓာကြီးကိုဆင်ရရှော့ရှော့အပေါ်မှာအပေါ်မှာအပေါ်မှာစောင့်နေရှိသေးရဲ့အေးအပေါ်မှာစောင့်နေရှိသေးရဲ့ Oh my god ပြောင်းဝင်ရှော့ဟေး Okay ရှင်းသွားပြီဟာကံကောင်းနေရောင်းရင် Okay ရပြီနေရနှစ်ဖက်တောင်ကဘယ်ဘက်ကဆင်ရင်ကောင်းမလဲအဲဒီနားအစင်မဲ့ကွာလာသန်းဟေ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 းအမလေးမလေးမလေးအမလေးမလေးဟေးရောက်ရဲ့တေးတေးရာအမလေးမလေးဟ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 ာဟာရောက်ရှော့ရှော့ရှော့ပြီအမလေးအာဟာဟာအာရောက်ရှော့တယ်အတေးတေးဟေးရောက်ရဲ့အတေးတေးဝေးဟာရောက်ပိုက်တယ်ဟာအာရဲ့ပျော်ဖို့ကောင်းတယ်ကွာဟာရဲ့ပျော်တော့ပျော်စရာကြီးကွာအေးဟုတ်ပြီဟုတ်ပြီဟုတ်ပြီတေးကြရဓာကြီးကိုငါ့ကိုမအားပဲကွာဦးလေးတို့မီလာပြောဓာကြီးကိုကျွန်တော်တို့ကားကြီးကိုတင်လိုက်ရအောင်ဗျာကျွန်တော်ယူတေးကြမယ်ဗျာဗီဒီယိုကောင်ကဒီနောက်မှာဆိုတာတေးကြတော့ငါ့တူပဲမင်းမလာရွှေရောင်ရေတကုန်ကြီးဆိုတာဒီမှာလာဟုတ်လားဟုတ်တယ်ဦးလေးတို့မီအမ်အီတီပြောရတော့ဒီအိမ်ထဲမှာကျွန်တော်မှာထားရဲ့ရွှေရောင် Golden Fountain
အဲ့ရှိတဲ့ကောင်ကြီးတခုရှိရဲတဲ့ဟိုလူလင်ကြာကြီးကယူနားမှာလာဖွက်ထားတယ်လို့ပြောတာပဲဗျာကျွန်တော်တို့ဝင်ကြည့်ကြရပါဗျာကဲအပြစ်ဝင်ရှာကြည့်ရအောင်မှာပါဘူးဒီအဆောင်တွေပုံကြည့်ရတယ်ရုပ်တွေကလူရုံးမှာရုပ်တွေဗျာပုံစံကြည့်ရပုံစံတွေကလူရုံးမှာပုံတွေကျွန်တော်တို့ကျုံလိုက်ကြရအောင်ကဲ3 2 1ဟာရောကွာဝင်ဟေးဝင်အာယော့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 တော့တော့ကလူပြန်ထလာမထအောင်ဖောင်အစင်းပြေဝင်မယော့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 အာသာသန်းကွာအမလီရောပါတချက်ကြီးပြစ်ကြီးပြစ်သာသန်းနုံကောင်းလေးအေးပြန်ထလာလေโอเคရှင်းနေဦးလေးတုံးပြီဟာဟာဦးလေးတုံးပြီအေးအပြင်ကားပြေလာချွတ်ချွတ်ချွတ်ဝင်လာအောင်ဟာတွေ့ပြီကားရလမ်းထွက်လာမယ်တွေ့ပြီဒီမှာစက်ကူတွေနဲ့ဖုံးထားတယ်ဟာဟုတ်တာပေါ့ကွာ Oh my god ဟာလှလိုက်တာကွာရွှေရုံရေတံခွန်ကြီးလှလိုက်တာဒါကြီးကငါအိမ်ကဝါသားဖုံးမှာငါထားလိုက်ရင်တော့တော်တော်လှသွားပြီဟာဘဲပါးစပ်ကနေရေလေးထွက်နေပေါ့ဦးလေးတို့ကလာကြည့်အောင်ဗျာတော်တော်လှရေဗျာငေါ့သူမင်းဟောဟောမော်လေလုံစမ်းပါဘောကွာဒါရွှေအတူရေကွာရွှေအစစ်တွေမဟုတ်ဘူးဒီရွှေရေတံခွန်ကြီးကအတူကြီးကွာအတူကြီးဗျာအတူကြီးဟုတ်လားဟာမဖြစ်နိုင်တာဗျာညီစမ်းမောင်အဟုတ်ရေအတူကြီးကရွှေရအယောင်လည်းမတတ်ဘူးဟာရွှေစိန်တိုင်းဟာကြီးပဲကျွန်တော်မာနာရဲ့ရေတုံပုံစံတပုံစံနဲ့ပုံစံပွားထားရဟာကြီးပဲဗျ။ဒါဆိုရင်ကျွန်တော်ရေတုံဆက်ကဘာမှလဲ။ငေါ်လို့ဘယ်ကြည့်မလဲကွာ။ဒီညာသွားလိုက်မှငါ့ကိုလက်ရှာကြည့်ရအောင်ကွာ။ဟုတ်ပြီဦးလေးတို့မင်းကျွန်တော်နည်းနည်းပါလက်ရှာကြည့်မယ်။ဒုက္ခပဲကွာ။ငါ့ကိုလာမယ်ဆိုတော့တိလို့တမင်တကာပုံစံပွားထားတာကွာ။နည်းနည်းပုံမွားရိုက်ထားတာ။ဒီငါ့ကိုဒီညာမှာလက်ရှာရမယ်။ဒီညာမှာလက်ရှာရမယ်။ဒီမှာတကားဝင်တကူရှိရဲ့။ဦးလေးတို့မင်းကျွန်တော်ဒီဘက်သွားရှာလိုက်မယ်ဗျ။ဦးလေးတို့ဟိုဘက်မှာရှာလာလိုက်။ဒီမှာအိမ်တိမ်ပဲကွာ။ဒါခုနဘေးနာကိုတောင်ကကိုတောင်ဆက်ထားရဲ့ချန်ပဲကွာ။ဒီနားလေးရရေကန်လေးပါလားကွာဟာလှတော့လှရတော့ရေကန်လေးရနေနေရေကူးကန်လေးကွာအဲဒါတော့သူများအိမ်ထဲရောက်သွားမလားမသိဘူးဖေနားရောက်နေမလဲမသိဘူးအာဒီဘက်မှာမရှိတော့ပါကွာအဲတွေ့ပြီတွေ့ပြီဖက်စားတော့ငါရဲ့ရွှေရောင်ဂိုးတောင်ဖောင်တဲ့ရေတကုန်အစ်စ်လေးရဒီရောက်နေရဘူးကွာဟာတော်ပါလေကွာငါတမင်တကာငါခွာကြီးကိုမှားယူအောင်လို့အစ်စ်ကိုဒီမှာလာဖွက်ထားတာဦးလေးတို့မင်းကျွန်တော်တွေ့ပြီဒီခြံထဲမှာဗျကျွန်တော်တွေ့ပြီဝိုင်းတယ်ဗောင်ဗျာဦးလေးတို့မေကျွန်တော်တို့နောက်ဆုံးကျွန်တော်တို့ရေလိုက်ရှာဖို့ကြံနေတာတခုပဲဗျာအဲ့ဒါဘာလဲတိလာဟင်ဘာလဲကွာငါဘယ်လိုတိမှာလဲမင်းပြောမှတိမှာဗောဘာရမှာလဲဦးလေးတို့မေကဘောဝင်ဗျာဘောဝင်ဟဲ့အဲကျွန်တော်တို့ကဝါတာဘွန်တိဆောက်တော့မှာဆိုတော့ဘောဝင်ရမှာဖြစ်မနေလို့ပဲလေဗျာအဲ့တော့ဦးလေးတို့မေခဏဆောက်နေနော်ကျွန်တော်ဝင်လိုက်တော့မယ်ဟာရမဘောဝင်တခုကဒီနေ့မှာလူတယောက်လိမ့်ကြနေလားမသိဘူးငါတက်ကမယ်ရလာသဟဲလူဟဲလူခမေမပြေးနဲ့နော်ဟဲလူဟာရောက်တက်သွားပြီပြေးသွားပြီအာမပြေးနဲ့ဆိုမှပြေးသွားဒုက္ခပဲငါဘလို့လိုက်ရမှာလေဘောခွင်းစီးပြီဘောခွင်းမှာမော်တာတက်ထားတယ်ကွာတေစမ်းကွာဟိုးရှိမှာဟိုးရှိမှာမော်တာဘုတ်တစ်ခုတွေ့ရယ်โอเคအဲ့ဒါနဲ့ငါလိုက်ရမယ်ဦးလေးတော်မီရယ်ကျွန်တော်တွားနေပြီပြောအမလေးဟာဒီမှာမော်တာဘုတ်တစ်ခုတွေ့ရယ်ကွာငါဒါနဲ့လိုက်ရမယ်အေးဘောခွင်းနေရမှာအဆင်ပြေမယ်ကွာသိုးမယ်ကွာငါထင်တော့အဲ့ဒါဟိုလူလိမ့်ကြာကြီးအဖွဲရတယောက်ပဲဖြစ်မယ်ကွာအမလေးကျရပြီလာစမ်းလာစမ်းမင်းတို့လည်းငါနဲ့တွေးကြနေတာပေါ့စနှိုးမယ်โอเคရပြီဟာခရအောင်မပြေးနဲ့ဘာမှလည်းကွာမပြေးနဲ့မင်းတို့မပြေးလို့ပြောနေဟာရဘောခွေးတွေများကြီးပဲကွာဟာအယောင်ဆုံးတွေးဆုံးမယ်ခရအောင်နေမင်းတို့မပြေးနဲ့လို့ပြောနေအယောင်နေဟစ်ကောင်နေဟစ်ကောင်နေမပြေးနဲ့ဟမ်နောက်ကတကြီးရောမလိုက်ဘူးကွာအယောင်နေအယောင်နေပြန်ပေးလို့ပြောနေအယောင်ပေးတယ်ကွာမပေးတော့မင်းဘောဝဲပေးငါ့ဥစီယာလူတိုင်းကြာကြီးอ่ะငါ့ကိုရိုက်လိုက်မယ်ကွာဟာရဲ့အဲနောက်ဆုံးတော့အဲတောင်းတင်ပြီခလာတောင်းပြမှာလွတ်တဲ့ဟမ်ခွေးဝဲစားဖြစ်ပြီဘယ်ပြေးမှာလဲအဲ့ရောင်ဘယ်ပြေးမှာလဲဟာဒုက္ခပြေရီနေကွာအောက်ကရှွင့်နေဆိုတော့ပြေးရခက်နေငါတဲဖို့တက်ပြေးရမယ်အဲ့ရောင်ဘယ်ပြေးမှာလဲဟမ်အဲ့ရောင်ဘယ်ပြေးမှာလဲမင်းငါ့ဟာယူမယူပြီးတော့အဲ့မင်းတို့ဆရာကိုထုတ်ပေးဟုတ်ကောင်ဘယ်ပြေးမှာလဲဒီကောင်ကြီးခြေတော့ကငါပစ္စတိုလ်နဲ့လမ်းပြင်မှာရတော့မယ်အရာဟာဟာအရာနောက်ပါတူဝင်ပြားကြီးပဲသေရောရောင်းဝင်အရှိယကောင်လည်းလုံးလုံးမဖြစ်ဘူးရှီယကောင်လည်းလုံးလုံးမဖြစ်ဘူးယောအရှိယကောင်လုံးလုံးမဖြစ်ဘူးနောက်ပါလည်းပြားကြီးပဲအာရှီယလည်းကွာပြီးရခက်နေယောကွာโอเคထိသွားပြီအဲ့လိုဖြစ်နေရမယ်လက်ကအဲ့လိုတဲ့နေရမယ်ဟာသင်ပြဟိုကောင်ရဲသွားပြီကွာအရှောက်ထိသွားပြီကဲအဲ့အချိန်မှာနောက်ကောင်နဲ့ငါလည်းတွေးပြီလေဟာရှော့ရှော့ရှော့တော့ဦးကြပြတာ၃ရောက်သေးရမယ်ဒါပဲနောက်မှာတော့နောက်မှာတော့နောက်မှာတော့ယော့အာဒါစယော့ယော့โอเคတည်ရဲ့တည်ရဲ့မှာဟရှော်လေးပဲတည်ရဲ့ခင်ဗျာရှော်လေးပဲတည်ရဲ့ခင်ဗျာဟိုဒီကနေပြင်နေတယ်ဒီကနေပြင်နေတယ်ဟာဒီဘက်ကပြင်
笑，我给你笑呗。他们的空气有没得呢？新一点，新换一点的。哦，屋里都没，屋里都那听听来。Hello， 看你好事呀，刘连强一坐嘛那边，在那偷拍着。哎，刘连强一呀，刘连强一呀，我们赶紧和那个巴黎怪的库嘛，拍了一下你个。啊 ？Hello， 赶紧和巴那嘛，巴黎怪嘛拍了一下你。哎，对比好比看你好像太多嘛，喏，看你古话我使用个风色比较古话古来着，屋里都没。这种你也对呀，比比啊，听我的讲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 。OK， 加油，兄弟，哎呦，兄弟哈，啊，要要要要，哎个哎个哎个，来多了，哎个我们兄弟，我们兄弟要 ，OK， 加油，屋里都没，这种你也对呀，比比啊，赶紧和我个巴蒂怪的库嘛，拍了一下你的。好了，他说我和宝贵的没有抓捕他来没话，没爱的人抢一嘴个，抓不着，别拿钱来，好不了。哇，俺妈，俺多么以为保管的要抢路的，路过那边，跨过那边哇！高明的多米，他说我那多米湖南保管的，就那一步他来，就那户嘉义这边路多新了没？给，土皮皮啊！嘉义，你跟嘉义，俺那对家的家伙，哇，对家的家伙 ！Hello Hello， 看明就那妈咪的了，哎 ，Hello， 刘连嘉义，看明就那妈咪的了。嗨，没嘛了哇？没不老表，俺现在要对多了哇？老对呀嘛嘞！看明就那不生的哟，雷米哟，看明小伟他哎，我大部分是伊的，阿来个龙嘞，就那在电话一边，比如看明这位是伢的，就是就那看明弟弟要下了，给看明哭个拍屁么嘞？哪个人？看明就那臭脸天没？啊，没老板的瓜，没伢的瓜，亲戚的瓜，没伢俺瓜，七路杀了，七路杀了，把我七路杀嘛嘞？看明喏，有用不老人喏？看明就那谁的听都没伢喏？看明没会有牛没水果喏没？没伢的瓜，俺倒霉嘛的瓜，俺老老家嘛那老几米伢哇瓜。没要嘞，没搂着我的瓜，没别事，没下面变回来的瓜，那雷妈的！阿路下么拉比啊？阿路下么拉？你怎么家？你他妈弄些危险，看明我判开呀没？哈么搂吧那瓜，你看汤料么温泉瓜，啊地头搂瓜，啊没我那么别事，我没变家么拉瓜，阿拉说没嘞，小那么小瓜哦，比如俺没哎嘛，我他么少不多，那他妈个哦，阿拉俺搂来搂尾巴没瓜，俺果然爱在比哦，俺比少尾巴没瓜，俺上上单位有瓜，没人呀，龙啊，龙啊瓜，他没有龙啊，买双瓜他不，把地皮都是一样的瓜，俺地皮也瓜，俺好闲了没阿爸的瓜。好比的，看明表输我们输吧，好比啊，那那里哦，看明表碰压水呢，昆仑比较压白，他说看明个地单低呢，没那片，没那家人，就那哎瓜他不，龙啊斜坡了，斜谷个，买双一片表那话，就那面前那边，看明个地皮啦。哎，个地皮吧瓜啊。啊，第二比楼比外没过，我这边阿龙，我这边心里面晓得呀，我没用啊，考给没过，我肯定比外也过。比哟，他说你们那边没那家人哦，我哎呀，我大部分比表内都没过，哈哈哈哈。The next day， 哈哈哈哈，老宋哦，我哎了，我大部分比表内困难给比过，哈哈哈，买点瓜表弟阿爷，我买点几段消息，我买点喂，因为哈。给狗血呗，要喂狗血呗，瓜啊！后妈嘞，你个熬成几道没？哈，妈嘞，时间里嘞，瓜买的比这个要送嘞。喏，老瓜也没送嘞，连提口瓜子也没。他妈嘞，水养房顶里瓜，水养鞋的瓜嘞，哈，辣的瓜，哈，后妈，我嘞一点嘞，的确便宜不呢。乌雷多米，身边哪家乌雷多米？啊，身边啦。别忘了我赌哎，没弄水枪弹，我嘞水枪弹吧，哎瓜。好比乌雷多米呀。จะน้องเล่นเปียวไหวไอ้เปียว่าผมมาอีกชิ้นอยู่ในเชลโซนเนี่ยไม่ได้เปียแต่ก็ไม่ได้เปียนี่จะน้องจีราเชลซีจะน้องตัวสั้นจีราไหมเปียฮะตัวไม่ได้โอ้นี่จะมาเฮ้ยเบลเบลเบลมาอยู่เบลมาอีเบลเบลเบลเขาปีมาเขาอยู่ชิ้นนู้นเนี่ยเดียวอย่างไม่ได้เนาะตัวชิ้นนู้นเนี่ยที่ว่ายาสารชีวะเดี๋ยวอาปู่ตัวอยู่เชลซีจีอย่างไหมไม่รู้ยังไม่ได้ไม่ได้เอ้ยทีนี้อันนี้ตัวรู้ยังโอเค let's go let's go เก๋เจ้าละโอ้ my god อย่างมีไหมวะอ่านี่นี่งาเปียวไอ้ตาแม่ญาจีเซนวิวลงเนี่ยเดี๋ยวก็จะไปซีทีอ่ะมั้ยลาพี่เฮ้ยเฮ้ยยอเฮ้ยอ่ะเดี๋ยวกายย้ายป่าตัวพี่เฮ้ยเฮ้ยยอเฮ้ยจะเอาดิจูโกนมาเลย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 อ่ะเลยเลยตีออกมาเลยอ่าเฮ้ยโอเคบังโอเคบังเฮ้ยเฮ้ยเฮ้ยตีออกมั้ยอ่าเลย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 เอ้ยอะบีแม่กว่าอ่าไม่ยอมไหนดิเฮ้ยวีอย่าพี่มาเลยเนี่ยกว่านั่นก็คือตัวซีอย่างเหมือนกว่านั่นก็คือเล็บนั่นก็คือว่าหัวคงแต่จีโซ่ปูเปียวผู้กองเหมือนกว่าเก๋เขาเนี่ยจะลาบีลาซังกว่าเฮ้ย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 
喂，没来呀？对呀喂啊啊啊啊！哎呀喂，哎呀，哎呀，我得给我担下来，要挖了嘛？哎，我得给我担下来，要喂，哎呦，那龙龙哎，要喂你呀他，哎呦，他妈也买来了。ไม่มิงกะลาบาเปียจนเราได้สมัครลูกขอไว้จนเราดีปาร์ตี้ดีไอ้ไปใช่มั้ยเปียอ๋อตื้อวันตาบาเอหมองลีสมัครเออม่าดีอูอม่าเอเพเน่ล่ะล่ะเปียเปียเพเน่ล่ะฮะล่ะอ๋อๆๆโอเคโอเคแล้วๆๆแล้วส่วนตั้วๆไล่บ่าวมั้ยเนาะบาพี่ลุเลยหมองลีสมัครบาๆๆบาพี่ลุเลยหิบาบาพี่บ่าวเปียตั้วอยู่ตั้วเลยตูก็ไปหยอกอีบามาก็บอกว่าดิแตนยิงกันเนี่ยไอ้ทีมมาเยอะเลยไม้เด้กว่าฮ่าหยอกอีอูลีตุมีเมยสุยยาเนาะอลันลีเยอะกว่าฮ่าเกไม้เนี่ยอย่างอีอมายี่อ่ะน้องอ่ะสกิลดีกว่าฮ่าอย่างมันดูจริงๆอย่างไม้เนี่ยแหละเนาะตู้อ่ะเนี่ยตู้ไม้เนี่ยแหละนิวๆๆกูเลยเบลกูเลยเบลเกโหมองๆงาโหวาโหวาโหวาบ่วนซี้อ่ะมั้ยนิวก็ไม่จางเงินโม้ชุบด่อมั้ยญาติเลยซาวนี่บีกว่าปาร์ตี้เว้ยมาเกเนี่ยซาวจาเลยบีดิมากาแฟนี่ขนาดตองเองเนี่ยซาวเลยด่อมั้ยกว่าญาติซาวลงมาเว้ยบ่วนเสร็จซี้ด่อมั้ยโอเคเอลุเบลจาบ่ Later that night อื้อมะลิพาลุเน่เนเน่นี่อย่างโมชุบลาดีกว่าเปี่ยวอุ้ยอุ้ยญาไว้ยกดอปูไม้เด้กว่าชีกูยาเลยตัวมีลิ้นนี่แหละไม้เด้ฮะลาเวอุ้ยอุ้ยอุ้ยโอ้ยๆๆอ้ายไม้ไม้โบกวนเตียวเด้โบกวนต่ายซีเนี่ยฮะเอ้กูไปวาดาโบกวนนี่ป่วยไหนแกบีกว่าจ้ะซะๆเปี่ยวโบกวนได้อีดิเซ็นพี่ลากว่าฮะงาจิโอเคล่ะเดี๋ยวก็ก่อนเนาะโดเรฮิโดเรฮิเอ้ยบาวาอารมณ์เนี่ยเปียวชุนได้จ้ะพี่กว่าง่ายไอ้มาผิดเด้งาโกไบวาเตอร์บอลนี่พ่นน่ะได้เลยซวยไอ้มานี่เลยปี้ส่งได้แก่พี่กว่าอะคือส่วนเองง่ายมาโกไบวาเตอร์บอลปาร์ตี้นี่แหละงาพ่นได้แก่พี่กว่าไม่ซื้อกว่าไม่ซื้อไม่ซื้อง่ายไอ้ชิมันจะดิเอาเพียงแก่ได้เว้ยกว่าอารมณ์เนี่ยดีวิดีโอตัวจ่ายไลค์ได้นี่ไปแก่จ้ะบาวจนช่องเนี่ย Subscribe ไม่ต้องไปแก่จ้ะบาวคิดง่ายจังมาเลยจ้ะจนเจ็บปูก้าวเนี่ยวิดีโอแม้มาเปลี่ยนส่งให้จ้ะบาวมั้ยอารมณ์เนี่ยฮ่าเฮี้ยงนี่เฮี้ยงนี่นี่จังซ้ำหมอทีมะทีมะง่ายวอเตอร์บอลเนี่ยมาเบยอ่ะเบยอ่ะอีโดงนี่เหมียวลาเลยกว่าฮะเตยย่องอีเบยก้องเบยก้องชิงกันเนี่ยมาชี้ป่าชาวอ่ะเลยกว่าอ้าหนาไล่ดอกกว่า